ရစ်တင်တယ်ဒါပေမဲ့တွေတွဲဟာရရှိရပါတော့မရှိဘူးတော့မဟုတ်ဘူးနည်းနည်းစိတ်ကိုရှော့လိုက်တော့တာပေါ့နော်ဟိုဟိုတခါလေကြားလို့ရှိရင်လည်းဟိုမိန်းကလေးဆိုပေမဲ့လည်းတမနည်းနည်းလေးအစချီရလေးအစရစ်တင်တယ်ဒါပေမဲ့ဟိုပြီးရင်လည်းပြဿနာတက်ပြီးလို့ရှိရင်လည်းနှစ်ယောက်လုံးစိတ်ဆင်းရဲရမ်းမဖြစ်မခေါ်ယုံရနေပြီးတော့ကြာဘာမှမရှိဘူးဟိုကပြီးတော့လည်းပြတ်နိုင်တာလည်းမဟုတ်ဘူးဆိုပြီးတော့နောက်ပိုင်းသူကလည်းနည်းနည်းလေးရင်ကျက်လာတဲ့ဘောပါနည်းနည်းလေးလျှော့လာပါတော့ယောက်ျားလေးကအရန်ပူညာပွက်လောရိုက်လို့ရှိရင်သူတို့အရန်စိတ်မြက်လာခေါင်းလေးရှုပ်လာဟာတော်လိုက်ပါတော့မဖြစ်တယ်ညပါတဲ့ပါအဲ့ကြလို့ရှိရင်တချို့မိန်းကလေးကပညာပညာပညာအဲ့လိုမို့လေချွတ်ချွတ်နဲ့ပြောတတ်တယ်အဲ့အဲ့ကြလို့ရှိရင်အဲ့ဘောကအဲ့လိုမตายရွာအဲ့လိုမဟာရှိရအဲ့ကရောကိုရကြောင့်မတင်းမလျှော့လေးပေါ့တဲ့ပါအရန်ယောက်ျားလေးကိုကြောင့်အရန်ဝုန်းနိုင်သွားကျဲလို့ရှိရင်အဲ့ယောက်ျားလေးကမခံနိုင်ယောက်ျားလေးတော်တော်များများအဲ့လိုမခံနိုင်ဘူးလေအဲ့လိုမျိုးနောက်ပိုင်းတိလာပါဗောအဲ့လိုကိုတက်ကလေးကိုပြောင်းလိုက်တာပြောင်းလိုက်တာဗောပြောင်းလိုက်တဲ့အချိန်မှာပိုအစ်စ်ပြေပါဟုတ်ဘူးလားဒါဆိုဆိုရင်အုံးထိုင်အုံးထိုင်နေမှာဖြစ်တဲ့နေရာရင်းလို့ဂျန်နေဖြစ်သွင်းနေတိုးတောင်းညာဆိုလို့ရှိရင်အစ်စ်မပြပဲဖတ်တင်လေပြောရှင်အဲတခြားကောင်မလေးကိုစိတ်ဝင်စားပါမယ်လေအဲ့တော့ကိုကလည်းပြန်ပြီးတော့ရှော့အောင်ချိုလေးပြန်ကျွေးရချိုလေးပြန်ကျွေးရဗောချိုလေးကျွေးရခါလေးကျွေးရချိုကျွေးရများပါဗောဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့ဒါကြည့်ရပါလားသူကလည်းပြောတယ်ဒီဖြစ်ပဲဒီနေ့နေပြီးတော့ပြောတယ်ဘာမှမဖြစ်ဘူးပြောလို့လားမတွေးမိပါဘူးကျွန်တော်ကလည်းပြောတယ်ကျွန်တော်ကလည်းသမီးစီကမတွေးပါဘူးညီတော်အဲညီတော်ဒီပိုင်းဒါပဲလို့တော့လို့ပါသေးတယ်ဘယ်လိုလဲ20လောက်20လောက်တက်ခဲ့တာအဲဒါကတော့ညီမတို့နှစ်တည်းဆိုတဲ့ညီမတို့နှစ်ယောက်လုံးကတော့ရင်းနှီးမှာတော့ရှိရဲဒါပေမဲ့မပြောသေးရပါတော့ဒါပေမဲ့ပြောလိုက်လို့ရှိရင် surprise ပဲဖြစ်တော့မှာအဲ့လိုမျိုးတီးတန့်ရင်တော့မဟုတ်ပါဘူးအဲ့လိုမျိုးတိချောက်တာတီးတန့်ရင်တော့မဟုတ်ပါဘူးတော့နှစ်ယောက်ကဒီတိုင်းပဲဟိုတန်ရောစင်နေလည်းဖြစ်လာပြီနှစ်တည်းလည်းကြာလာပြီဆိုတော့တန်ရောစင်နေလည်းဖြစ်လာပြီဆိုတော့မပြတ်နိုင်တဲ့ဟာကြီးလည်းရှိသွားပြီဆိုတော့အဲ့လိုမျိုးခိုင်မြဲနေတာပေါ့နော်အဲနှစ်ယောက်ကလည်းဟိုတကယ် relationship ကအဲ့လိုမျိုးပြတ်ကြရဲဆိုတော့လည်းမတီးခံလို့ပါတယောက်နဲ့တယောက်ကလည်းတီးခံပြီးတော့အရာရာကိုရှင်းဆက်မယ်ဆိုလို့ရှိရင်တော့အဆင်ပြေပါပါဒါပေမဲ့ဟိုတီးမခံနိုင်တဲ့အရာကြီးဘယ်ဟာကြီးတော့လုံးလိုက်လဲတော့မသိအဲ့ကြရင်တော့တီးမခံတယ်ပေါ့နော်တကယ်လို့တီးခံလို့ရတဲ့အခါကြာလို့ရှိရင်တယောက်နဲ့တယောက်နားလည်ပြီးတော့တီးခံပြီးတော့ချစ်နိုင်ကြပါစေလို့ဆုတောင်းပါတယ်ဟုတ်